ြစ်နိုင်မှုဆိုတာဒေချာပြီလားစဉ်းစားကြည့်ပါဦးမင်းဖက်အမှန်တရားရှိတယ်တခါလေကြလဲယုံတဲ့တငယ်ချင်းလက်မလျှော့လိုက်ပါနဲ့လူသားတိုင်းတွေ့ကြုံကြရပဲအခက်ခဲဆိုတာဒါကိုမင်းကြောင်းနေမလားကြောင်းနေမလားကွာတနေနေတော့အောင်မြင်ရတဲ့ယုံကြည်စမ်းပါတငယ်ချင်းအမငယ်ပါနဲ့ကွာနေလောက်မပြင်းနိုင်သူတွေကဘာမှများကြည့်ရှိတယ်နော်တငယ်ချင်းဘဝဟာဒီတိုင်းပဲရလရှိနေမယ်မင်းပြူနေသမျှတော့လေးကြပါဘူးကြုံနေပါဘူးအောင်မြင်ရမယ်လာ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 စိတ်တမ်းကြပါနဲ့တငယ်ချင်းအဆုံးထိဆက်သွားကျူလာနေသူတိုင်းတွင်မဖြစ်သေးရသည်ရှိနေတော်မင်းတို့ခွင့်ရတစ်ခုပဲတွေးမှယုံထားလူသားတိုင်းတွေးကြုံကြတာပဲအခက်ခဲဆိုတာဒါကိုမင်းကြောင်းနေမလားကြောင်းနေမလားကွာတနေနေတော့ဖြစ်နိုင်ရမယ်ယုံကြည်စမ်းပါကဘာမှကြောင်းကြသောပေါ်ကိုတွေးเจ้าบ่ไม่ชวนได้บ่อ้าวเปลี่ยนยามแล้ว